အားလုံးပဲမင်္ဂလာပါပက်စီတီဗီယာနေပြန်လဲကြိုဆိုလိုက်ပါတယ်ပက်စီပရိသတ်ကြီးရဲ့အပြောချုံရင်အားလုံးမှာပြေးလေကြတာပုံများပါတယ်ဒီတော့ကိုယ့်ရဲ့ခမအိုဘယ်စကားတွေကိုဘယ်လိုအဓိကထားပြောအောင်လဲဆိုတဲ့ရောက်ခမအကြိုက်စကားငါးခွန်းကိုဝင်မြပေးလိုက်ပါတယ်ရောက်ခမနဲ့အစီအစဉ်ကြပါစေနော်။နံပါတ်၁ဘယ်တော့ချစ်ချစ်မျိုးလိုလန်းစန်းနေတာပဲဥပမာအမေကဘယ်တော့ချစ်ချစ်လန်းစန်းနေတာပဲခုနေတမီးနဲ့တွားရင်တမီးကတော့အိုရဲယူထွက်နေတာကိုကိုကိုတော့စိတ်ပြတ်ပါတယ်ဆိုတာမျိုးလေးပေါ့နံပါတ်၂အရန်စားလို့ကောင်းတာပဲဘလောက်ပဲရတာမကောင်းမကောင်းအမှုရမပြတ်ပဲဒါလေးကဘလို့ချက်ထားတာလဲအရန်စားကောင်းလို့အမေစီကလာတရားမယ်ဆိုတာမျိုးပေါ့နော်နံပါတ်3ဘာပဲဘဝကြီးကောင်းနေတာပဲရောက်ခမအင်ကြီးအသက်ဝတ်တဲ့ခါမျိုးတွေမှာအမေတို့ကြတော့ကန်ကောင်းလိုက်တာဘာဝဝလာနေတော့တာပဲဆိုတာမျိုးလေးနော်နံပါတ်4အမေပြောတာလည်းဟုတ်တာပဲကိုကမကြည်မနဲ့ဖြစ်နေတော့အမေပြောတော့လည်းဟုတ်နေတာပဲတမီးတော့မတွေးမိလိုက်ဘူးဒါပေမဲ့တမီးကတော့ဒီလိုမျိုးစဉ်းစားထားတယ်အမေလည်းဝိုင်းအကြံပေးပါအောင်ဆိုပြီးနောက်ဆက်တွဲစကားကိုပြီးမှဖြည့်ပြောပေးလို့ရပါတယ်နံပါတ်5အရန်ဝယ်တတာပဲခင်ရလေးဝယ်လာရင်တော့အမေဝယ်တာလေးကလက်လိုက်တာတမီးဝယ်ဘယ်တော့မှအမေလိုကောင်းကောင်းကန်မရတတ်ဘူးဆိုတော့သူလေးသဘောကျကိုလေးဈေးဝယ်ရတတ်တာသွားနေတာပေါ့ခုလိုစိတ်ဝင်စားဖွယ်ရဘဟုတုတ္တကျမ်းမာရဲ့အလားပါနဲ့တခြားအကြောင်းအရာများကိုမယူနိုင်အောင်တိဆက်ပေးနေတဲ့ Bessie TV ကို Facebook တင်မကပဲ YouTube မှာလည်းစောင့်မျှကြည့်ရှုဖို့ဖိတ်ခေါ်လိုက်ပါရနော်